Namo Tata Bhagavato Arahato Sammasambuddhassa Tata Namo Tata Bhagavato Arahato Sammasambuddhassa Tata Namo Tata Bhagavato Arahato Sammasambuddhassa Tata ก็ไม่ใช่บ่มิงลาครับเนี่ยการณ์ก็ได้เนี่ยชื่อปกติปัญญาญาณเช่นชื่อปกติเราอยู่ในสภาวะการว่าผิดไปแล้วเราเนี่ยแต่อยู่ในปกติเนี่ยได้ลิซ่าซะเพียงเราต้องเสียตาไปทีนี้เราวิธีบายเนี่ยมาบายปิวว่าเราเราธรรมะมิตรเราจันทร์ลิเจงงานโหตะบักก็ไปผู้ไอ้กาลฉากนี้เราไปท่าไปเพียงในโลชิเอมา เนี่ยตาเนี่ยเนี่ยมากัดทาပြီးတော့ธรรมเช็ดตะกาจีทุกข์กันนี่ไอ้อะไรนี่ได้เปลี่ยนนี่โลชินสัจจะปี้ทาไปแล้วทีนี้โหโยมเนี่ยโหสารนี่แหละเราเวทาไปแล้วทีนี้ก็เราเวทีบ้างเวทีบ้างกูเราตั้วไอ้ขณะนี้เราดีมาดาลิเปลี่ยนขอไล่มั้ยโหเสร็จเสร็จจะได้ปะเก้งบ้างก็เลยเราซาวดิมาพี่ๆเราชี้บ้างแล้วสู่ซาวดิยะมั้ยทุกนี่ไก่เราดีวีดีเนี่ยเราลงนี่ไปแล้ว အဲ့ဒါပြည့်ရခါကျလို့ရှင်တော့ဓမ္မမိတ်ဆွေတို့စာအုပ်တွေကျွန်တော်ပေးပါမယ်ဒီကြားထဲမှာစိတ်နဲ့စင်တသိက်လိုချင်တဲ့ပုံကိုများရှိသေးတယ်မရသေးဘူးဆိုလို့ရှင်မိမိရဲ့မိတ်ဆွေတွေပါတယ်လိုချင်တဲ့ဆိုရင်ကျွန်တော်တို့မှာရှိပါတယ်အဲ့ဒါ ဒီနေ့ဝီတီဘိုင်းကဒီနေ့ကျွန်တော်စာပြီးကျွန်တော်အရင်သင်ခဲ့တဲ့ကြတာကစိတ်တွေစတဲ့တိတ်တွေတတ်တတ်စီတင်တယ်စိတ်တွေစတဲ့တိတ်ပြီးခါကျတော့ရောပြောင်းပြီးတော့နည်းနည်းလေးသင်လာတယ်ဒီနေ့ကျွန်တော်အတိတ်တင်မဲ့ဝီတီကဘီးခဲ့တဲ့ပကိန်းပိုင်းမှာပါခဲ့တဲ့ဟာတွေကိုအဓိကဘေးဆိုပြီးတော့ကျွန်တော်သင်မှာဆိုတော့ဒီနေ့ကမှဒီတကယ်စိတ်တွေစတဲ့တိတ်ဘယ်လိုဖြစ်တယ်ဆိုတော့သင်မ
ဘဝတစ်ခုရဲ့အကြောင်းကိုကျွန်တော်ကစပြီးတော့ဝီတိကိုမပြောခင်စာအုပ်ထဲမှာတော့ကျွန်တော်ကျမ်းပြဋ္ဌာန်းစာအုပ်ထဲမှာတော့ဝီတိဆိုတာဘာလဲ တဲ့လူတော်တင်ယူတဲ့လူတော်တဲ့ချက်လက်ပတ်လက်တက်တဲ့နေရာပေါ့ဒီနေရာလေးဘာလို့ကျွန်တော်သေချာရှင်းပါမရှင်းလို့ရှင်လည်းတော့ချိန်လျှောက်တာတော့တော်လေးခက်လာတယ်အဲ့တော့ကျွန်တော်ဘဝတစ်ခုမှာအခုကျွန်တော်နေထိုင်ကြတဲ့ကျွန်တော်ရဲ့ဘဝဟာဘာလို့ယခုဘဝနောက်ဆုံးအချိန်ကိုကျွန်တော်ကစုတည်ကျွန်တော်ဒီမှာဒီဘဝမှာဒီမှာကျွန်တော်ကွယ်လွန်သွားတဲ့နေဆက်ရောက်သွားတဲ့ဆိုရင်အရင်ကမဖြစ်သေးဘ
Maga suit it to other no more. สุดที่จะจาวะโลเมสิไปตัวนั้นเนี่ยเนี่ยแท้อกูหลูเรียนอยู่ซะเนี่ยจ้าละอาดีตัวเองวุ่นเนี่ยเลยคนเนี่ยเราไอ้นามากะพี่แล้วอยู่ไว้อยู่ไว้ลงนี่ได้บาเนี่ยอะไรจะปอกเนี่ย 60 ดาบิเมลูสิสุตินะปฏิตันนี่ดูตะเนียได้มาละคาเนี่ยทับพี่แล้วเปล่ามั้ยสรุษิญเราเปล่าโลติ่มกองเนี่ยตัวจองดาวโหสโลโมชั่นนี่เนี่ยกั่นนี่ได้เฉยนี้โหคว้ยพี่แล้วเราเปล่าไล่ตะเกรันจ้ะรอปฏิตันนี่สุดาเอ้อล่ะเนี่ยอี้จริงจ้ะเราอะเทนเนี่ยเราซาวดีเรามาบ่าวเราก็ได้ไม่รู้เป้อ่าปฏิตันนี่สบวายอสตะเกรันติติจ้ะเปล่ามั้ยสิปฏิตันนี่สรุษว่าวัดตะคู่อสไม่ถูกเด้
ဒီပြီးခဲ့တဲ့ဘဝစုတည်တာနဲ့နောက်ဘဝတစ်ခုချုပ်ဆက်ပေးတဲ့ ပဋိသင်္ဍေဆိုတာဒီဘဝတစ်ခုရဲ့အစကိုပဋိသင်္ဍေပြောတာမဟုတ်ဘူးပဋိသင်္ဍေဆိုတာပြီးခဲ့တဲ့ဘဝနဲ့နောက်ဘဝကိုချုပ်ဆက်ပေးလိုက်တဲ့အဲ့ဒီ process လေးကိုကျွန်တော်ကပဋိသင်္ဍေခေါ်တာအဲ့ဒါမှာကစပြီးတော့ကျွန်တော်ကဒိဗေသဘောပေါက်ဒါအဖြစ်ရင်ဘဝတစ်ခုရဲ့နောက်ဘဝတစ်ခုရဲ့အစကိုကျွန်တော်ကဘာခေါ်လဲဆိုတော့ဥပပတ္တိလို့ခေါ်တာဒါဘဝတစ်ခုရဲ့အစကဥပပတ္တိဒီနေရာဒီမှာကျွန်တော်တို့ကပြောရဆိုရလွယ်အောင်လို့ကျွန်တော်တို့ပြောနေကြ နောက်ဘဝတစ်ခုမှာစတဲ့စစချင်းအချိန်လေးကိုကျွန်တော်ကဥပပတ္တိလို့ခေါ်တယ်။ဒါကြောင့်မို့လူဖြစ်လာမယ်ဆိုရင်မနုဿဥပပတ္တိ၊နတ်ဖြစ်လာမယ်ဆိုရင်ဒေဝဥပပတ္တိ၊သေယဖြစ်မယ်ဆိုရင်ဒုဗေပေါ့။အဲဒါထားပါတော့ကျွန်တော်ကစကားပြောကောင်းလို့ရအောင်ဒီပဋိသင်္ဍေနဲ့ဒီသုတိရတိုင်းနေပဲဆိုတော့ဒီနေရာမှာလေဥပပတ္တိကဒီနေရာတော့မှာပဲရှိတာပဲ။ဒါကြောင့်ကျွန်တော်က ပြောတဲ့အခါကျတော့စကားတွေရှုပ်နေမှာဆိုလို့ဘဝတစ်ခုရဲ့အစပြီးပဋိသင်္ဍေလို့ကျွန်တော်ကပြောလိုက်တယ်။တကယ်တမ်းကျွန်တော်ရဲ့စိတ်ထဲမှာနားလည်ထားမှာကပဋိသင်္ဍေဆိုတာပြီးခဲ့တဲ့အတိတ်ဘဝနဲ့အခုဘဝနဲ့ကိုပြန်ပြီးတော့ဆက်ဆက်ပေးတဲ့အခြေအနေ process လေးကိုပဋိသင်္ဍေခေါ်ပြီးတော့နောက်ဘဝတစ်ခုရဲ့အစစစချင်းအဲ့ဒါလေးကိုဥပပတ္တိပြီးတော့အမေးပိုက်ထဲမှာနေမယ်ပြီးတော့ကျွန်တော်ကမွေးဖွားလာမယ်ပြီးလို့ရှိရင်ကျွန်တော်က ရောကြစမ်းဆိုကျွန်တော်ကဒီနားလေးရောက်မယ်။ဒါနဲ့တော့ကဟုတ်မှမသိဘူး။ဒီကိုရောက်တော့ဝေးလိုက်။ဒီနားလေးမှာကန့်နေတော့အမေကြီးမရင်နဲ့တော့ဒီနားရောက်တဲ့လူကအမေငါတို့ကဝေးတယ်သူတို့ကအရင်သင်သင်ပါတော့။ဒါဆိုသင်ခြင်းတရားဆိုတာကအမှတ်ခံချက်မရှိဘူးလေ။အဲ့တော့ဒါမှမဟုတ်အင်သီအိုရီနဲ့ကျွန်တော်တို့ခေါ်တဲ့ဆက်80လေးဟိုက်နားလေးရောက် အဲ့တိတ်တော့မကြံတော့ဘူး။ဒါမှမဟုတ်ကျွန်တော်ကစာရေးသင်နေတာကိစ္စမရှိဘူးကွာ။ရတဲ့အချိန်လေးမှာတခုအချိုးများရောက်ကျွန်တော်စာရေးသင်နေကြတာပေါ့။အဲ့တော့ပြောခြင်းတဲ့အတိတ်ပဲကကျွန်တော်ဒီကနေစပြောတော့။ဒါမှမဟုတ်ဒါလေးကိုရှင်းတာကဓမ္မမိတ်ဆွေတို့ကျွန်တော်တို့သဘောပေါက်အောင်လူတိုင်းလူတိုင်းကပဋိသင်္ဍေဆိုရင်ဘဝတစ်ခုရဲ့အစကိုပဋိသင်္ဍေလို့ပြောနေကြတာရေဘူးရအားဖြင့်တော့မှန်တော်ညာလ
ကျွန်တော်ပြောရကောင်းအောင်ပညာမှာဓာတ်တွေဖြစ်လိုက်ပြီးတော့ကျွန်တော်တို့ကဟိုမှာဆွဲထားတဲ့ပုံအတိုင်းနဲ့ကျွန်တော်ပဋိသင်္ဍေဆိုပြီးကျွန်တော်ပြောပြီပဋိသင်္ဍေစိတ်တစ်ခုတစ်ခုဖြစ်တိုင်းမှာကျွန်တော်တို့ကဥပ္ပတ္တိပင်ဆိုတာလေးရှိတယ်လေဒါဒါရဲ့နောက်ပိုင်းမှာလာမယ်အဲ့တော့တော့ချန်တဲ့ဒီပဲကဘဝတစ်ခုမှာပဋိသင်္ဍေနေပြီးဆိုရင်ဥပ္ပတ္တိပင်ဆိုတဲ့စိတ် အစင်လေးတကွာဖြစ်တဲ့တည်တဲ့ပြက်တဲ့ဆိုတဲ့ဟာနဲ့ဒီဖြစ်တဲ့အစလေးဟာပဋိသင်္ဍေပဲအဲ့ဒီပဋိသင်္ဍေကဘဝတစ်ခုစပြီဆိုလို့ရှိရင်ကြံတဲ့ဒီဥပ္ပတ္တိပင်လေးဟာဘဝမှာထီလို့ဘင်လို့လာမယ်အဲ့တော့ကျွန်တော်ဘဝတစ်ခုကိုပြောတဲ့အခါမှာနီးနဲ့နီးနဲ့ပြောတယ်တုတ်တန်နီးနဲ့ပြောတာရှိတယ်အဘိဓမ္မာနီးနဲ့ပြောတာရှိတယ်တုတ်တန်နီးကဘာပြောလဲဆိုတော့ဟုတ်ပြီပဋိသင
ပတိတန်တိကာလလို့ခေါ်ပါတယ်တဲ့ဒါကတော့ရှင်းတယ်ဒါတော့အမေးပိုက်ထဲမှာအမေးပိုက်ထဲမှာနေတော့မျက်စိရင်းနားရင်းနှာခေါင်းတွေကဖွံ့ဖြိုးခြင်းမရှိသေးဘူးဖွံ့ဖြိုးသည့်တန်အောင်လဲပဲအမေးပိုက်ထဲမှာတိတ်ထဲမှာနေကတော့မှောက်နေတယ်ဒါကျွန်တော်ကစက်ကုပ္ပတာဒါမရအတက်လည်းမရှိဘူးဘာတော့ကအတိတ်ထဲမှာကအရေးတွေနဲ့ရှိနေတဲ့ခါကျတော့အသက်ရှင်ကျွန်တော်ရေမောမှာဆိုတော့အဲ့ဒီကလေးလေးအ
Asa le masa usor. Patada yuk dekum masih dek adventure. Eh di peti peti tan di kalama
Vihti say they may keep food. Vihti may wood. Vihti say they may lama. Ero, Jonorua, Vihti de Pitta Suraga, Muepa, Muepua be the Akama, Jonorua, Messi de Nard in Nakonia, a poem Shula be the Akajama. Vihti say the pillar. Eri Chengala. มวยเนี่ยกาลกันเนี่ยอภิปัตติอ่ะถั่วลาไปแล้วเตยเนี่ยกาลอธิอัตเสชินเนี่ยกาลโกจนเราปวิฏฐิกาลหลุดก่อนปวิฏฐิสรอกผิดชิ้นบ่เออแล้วถ้าตุฏฐานนี้เนี่ยตุฏฐานนี้อ่ะมากาลนี้เนี่ยส่วนมวยพွားได้เฉยอันนี้ซะพี่รอสุติได้อิจิโกปวิฏฐิกาลอุตฏฐานนี้เนี่ยตัวถ้าปวิฏฐิกาลอัตเสชินเนี่ยกาลหลุดจนเราขอรับบ่อภิธรรมะตมะนี่จ้ะเอาหลุไม่เข้าอภิธรรมะบาเปล่าเลยสรอก ปฏิทานในสิกเลนี่โลอุบัติวิมาอุบัติเลปีดันในเดือนเนี่ยแท้ที่เชิงกาลานี่ทราบอยู่อเมบัยแท้มาสี่ดิพิเศษไม่สี่ดิพิเศษไอ้ที่กาลากันเนี่ยเตเรที่กูอภิธรรมเนี่ยปวิฏฐิกาลหลุดเปล่าเออจนเราอภิธรรมนี่เต็นเนี่ยขาจ้ารออากูอัตเสชินเนี่ยเชิงกาลาบาสี่เดสี่เดเปโลพิเศษเลยเต็มบีรออเมบัยแท้มาสี่นี่เดเชิงกาลามาพิเศษวิธีมุสิเดเลยเต็ม จนนั่นมีอุตเตมิรู้เอร่าก็ดาวอินซาเดนรู้ดาวจนว่าอินพิโอมาเอร่าตัวด่านนี้เนี่ยพิโอร่าก็รู้สกับพิโอร่าเช่นเอร่าอเมริกาที่มวยบีโร่ตีได้เชิงกาลาดีปูดีกาลามาจนรู้พิเนเรดีเมสินานะครับดีฮาริกันเนี่ยพิลลาร์เดวิธีเสกเดโกจนว่าเล่ห์มาพิเดอร์จอมเอร่าก็วิธีปูวิธีเดวิธีว่าวิธีสระกุนับปตาราโยกเดียเนี่ยพิปอลาร์เดเสกเดจังกูจนว่าวิธีลูกคอมเอ น้าเอริมาเป็นตัวบาปที่เดลสุรอเมริกันจันทร์ว่าดีปัตตาลังอายุการในสิ่งที่อภินิรันดร์ของเด็กคนนี้ใจเอ็ดสิ่งที่เลี้ยงสิ่งนี้เอ็ดนี่นะคือบุญสิ่งสิรออัตเสชินนี่เรื่องเชิงกาลามาจันทร์ว่าวิธีมุกวิธีเลปาร์เดวิธีปุวิธีเลปาร์เดแกนั้นพิจารณาส่วนแต่เมื่อจันทร์ว่าทราบอยู่เรื่องละมาวิธีปุวิธีอยู่เรื่องละพิโรมาน้าดมาดีบุญสิ่งที่สุราดีปฏิทันในกาลามาพิจารณาสิ่งที่จันทร์ว่าเรื่องละแล้วก็ เออจันทร์ว่าดีเสียดีเลยล่ะเนาะโอ้ดาริยาเราดูเวลาไปบ้างว่าติดขัดเดี๋ยวเราไม่เข้าพูดดาริยาดูเวลาเรียนสักทีหนึ่งสักพันเลยเด็กเอรันพิจารณาสรุปเนี่ยกูรู้จันทร์ว่าวิธีรู้เส้นเส้นจะติดเลยล่ะเนี่ยนะเมื่อสวาพยาเย่เจสุดอจอมเนี่ยจันทร์ว่าไอเดียดาอาสุสัชย์เนี่ยที่เนี่ยมาที่หัวจงสีเนี่ยที่มาตามมาที่เอาไปถ้าก็จันทร์ว่าเอ็นดีอาเป็นเลย เอ็นดีอาเป็นเลยเดี๋ยวก็ยี่บงตัวบงหลอกค่ะไอ้ยี่บงตัวบงค่ะพี่รอเอ็มดันตัวแรกที่บ้านเป็นจริงๆเป็นยาเสพติดเอาสิตัวพี่รอจันทร์รัวเอรีจีบงเนี่ยมาสี่เดียร์ฮะเบย์ยี่ดีกิ่งอเมริกาเส้นอะไรจีเบย์ยี่ดีเอออเมริกาเส้นอะไรจีเบย์ยี่ดีจะมองหน้าคุยจังพี่อาบ้าส่วนเบย์ที่บ้านเป็นยังไงมันคุยหนังบูเลยเอ็มดันแค่แค่เลยเอเยียร์ยอดกว่า เอ็ดอาเทวอาซาบองมีอาสวาเข็คเข็ดอะไรก็สิ่งที่เสด็จได้ดีมาพิจารณาเช่นนี้เลยวิธีสิ่งอาศัยในวัวคุยบัวเอริตโมเดียอยู่คุยได้เลยอาซาบองมีอาสวาเข็คเข็บอะไรเด็ดแล้วจันโอลีลามาก็มีอาสวาพิจารณาจีจูโรจักจันโอราวิธีสิ่งที่บาลีเลสเราจันโอเตียมาฮัลโหลมีอาสวาพิจารณาจันโอราเอเมดันจีจูเตลุจีจูโรชิมีอาสวาพิจารณาข้อจารมุกเกเรดาริวเดลามาสโรเอเมดันเนเรอควรยังมุกบ่เราดาริวตัวพิจารณา โมเดียอยู่ก็ยังเสียบยาดาด้วยบ้างไหมเสียดานี่อามาดิเป็นเสียด้วยสิ่งอื่นเลยนะเออจันโรอากูอันนี้ทราบอยู่ดอกนี่อามาสิการีพิโรมานี่อามาสุดาก็ได้ไปเลี้ยงพิโรธาพิโรเลมูมิชิเวอร์อเมริกาอธิจับพิบอลลาเอาแต่บาวาดิอาเรียตั้มหัตถ์เดี๋ยวตัวพันเซนเชนวาราอุตัวเปรียบเทียบเลยจันโรเดชาบาดาริอาโรงยินเท่าดา God can look. Looted in Lupilla, God can look. Gavaji, the Sajaura, the Juri, look at God can look. A Kuma Gorgi. General and Boda Palaga, Mohu. The Bawa dia, too a low. Two and two pit water. The Bawa dia, later, Boda Pala. The Jamlo, Pian Hemu, she went a mere a teacher of Chilla. But do I look at the Bawa dia, and look at. ไอ้ที่ตบาวาดียาวจันทร์ว่าลีลามันโหดูมีอาสวาพยาเดียร์หรอฮะที่แกนั่งจวนเต็มปันนี่จ้าเลยปัตยาไอ้เราที่มาจันทร์ว่าที่นี่อามาโกตัวแมงอาจาวัวฮาระเนี่ยครับเอซ่าเทนเมนต์เตจ้าปักกุพิเดทาร์เวพันเซนเชนจักดาริพิดามโหกูเลยสุดจันทร์ว่าไอ้แจมยังอาพิงโลกายนี่อามาลีจันทร์เนื้อตีท่า
โลกมาเนี่ยมาเยอะสังหามิวรองชีเลยอธิการงาคู่ไปจันทร์ว่าลีลาลีลาเรียกอาจารย์เราเสด็จเนี่ยมาเอรากูวิธีเลยเสด็จไปรูปชิดลาเรเสด็จเนี่ยเส้นเดียวรูปชิดลาเรสเราลีลามาก้าจันทร์ว่าวิธีแล้วจันทร์ว่ามาแนนพิอมันสวยวิธีวิธีรูปพิอดาเทวิธีเสด็จเนี่ยมาหรือจันทร์ว่าพิอจ้าแต่เมื่อสักครู่เนี่ยเชื่อเลยอาจารย์ว่าคนว่าตีเนี่ยอาจารย์ว่า วิธีเสด็จเนี่ยมาไม่เบี้ยวเราไปเนี่ยวิธีสุดที่ว่าจันทร์ว่าอันดูเลยล่ะแต่เกิดร้านจันทร์ว่าที่ยามาก็จันทร์ว่าเลยล่ะมาก็วิธีเสด็จเนี่ยมาเสด็จตัวดูเป็นรูปเช่นอะไรเปรียบเทียบเช่นกันมาพันเจนามาอุศรีตบ่าวว่าเดียวจันทร์ว่าเลยล่ะไหมการงานเนี่ยมาการงานอัจฉริยะก่อนในรูปเช่นก่อนหน้าที่พิจารณาจันทร์ว่าที่มีละน่าจะกูว่าบีซ่าเนี่ยมาเขาเด้จันทร์ว่ากูดีกว่ามาพิจารณาดูเรีย นี่กูมองนะมาหัวพี่เนี่ยเป็นสิ่งที่เราเดี๋ยวใช้ดีไซน์เลยเดี๋ยวมาดูจ้าวด้านนี้จะโน้บิเกอร์ดีกว่าลูกหลานเกิดการกันอยู่ช่วยจอมดีไซน์เนี่ยมาอุดุเนี่ยมาสุดแล้วดีรู้ไหมเราจะโน้ยาดูดูเรื่องด้วยสุดลุ่มปูเรมุอะไรสาวนี่สูเอเดดารียาเบดัวมาพันเซนนะบอกว่าอุดุเนี่ยมาเราธรรมเนี่ยมาธรรมเนี่ยมาสุดแล้วก็รอมาสุบารอเพื่อจะสร้างส่วนเสร็จจะโน้ ที่รู้ที่รู้ว่ามันที่น้องสมบูรณ์มาตัวพยาบาลเรามีสูตรเชื่อมีวันจ่ายได้มาตัวเนบินพยาบาลเป็นปฏิทินเดนิวาร์มีวันจ่ายได้มาเป็นดูการมาลาวินนอกทางปฏิทินเดนิมีวาร์เรื่องเจ้าพยาบาลเป็นโรดันดีมวยบินคนนี้จ่ายเตี้ยหุ่นยาตาธรรมเนียมาเตี้ยเจ้าสั่งเออเตี้ยบีเรียกันจะตัวนับเชื่อบีเรียกันมาพยาบาลเป็นพยาบาลเนี่ยดีอเมริกาดูโกจีซูบีเรียอภิธรรมเดียวพอ ดาธรรมเนียมาสอันเราเปล่าเออเราจันโรกะพอธรรมเนียมาสอบเปล่าลุยยาดีเลยดิสุจิบันเนี่ยปกุลีแต่มาธรรมดาพยาพิสกับบูดาเอกาตาวกามาตาวกาดิปกุลีอะสุจิบันปกุลีพิจารณาตัวเจ้าตัวกับบ้านเนี่ยชีวิตเราจันโรปาร์มิลิโอพิจิอ่ะจันโรดิปัญญาที่กับพยาจันโรกรมาพยาสุลุชินตัวปัญญาเยี่ยมตัวลุดูร่างว่าเนื้อส่วนเล่นเต็มเชนกับบาดเต็มเชนด้วยจันโรดีวันนี้โอเนี่ยสุบันเนี่ยพยาเรสุลุชินสิ่งเต็มเชนกับบาดเต็มตาดาที่อาศัยอยู่ยิ่งไม่รู้
ไอ้จิตนี่แหละอาการมันธรรมเนี่ยมาอย่าที่สุจีวันปกปู่ฤดีบะหลอกเป็ดเตียที่อ้าทุอ้าทุเตียทุไม่อยากรู้เด้นอกซ้องบัวจ่ารอมาตัวเอกตาวกพี่อ่ะแม้บัวจ่ามาตั้วดาบานี่ซะผิดเอาเปล่าเนี่ยได้เป็นเลิกอ่ะกรรมบีมาจั่นว่าတော့จนเราสังเกตจริงเนี่ยပြောเลยสังเกตจริงนี่เป็นเปรอเปียนไงน่ะป้าจั่นอ้าไม่ต้องน่ะหรอกเลิกอ่ะบาผิดโหลเลย ตรงน่ะเสียมีตั้วดาบันဖြစ်มาโหมาอามาขันเด้ตรงน่ะเตียสกั่นဝင်ရင်เบดูเมซูตั้วดาบันဖြစ်အဲ့ဒါလိုအာမခံเนี่ยတင်ပေးနေတယ်တရားကြီးကိုမင်းဝင်သွားပါလားတင်ငယ်ချင်းရဲ့ဆိုတော့ကျွန်တော်ကမင်းเสียဟုတ်ก็ဟုတ်แก่ล่ะကျွန်တော်ပြောမင်းအဲ့လိုမစော်ကားပါနဲ့အမဟုတ်ပါဘူးလို့စာထဲမှာငါတွေ့ခုတာစူကြီးပါနဲ့ပုံကိုယ်တွေဆိုရင် ဘယ်လောက်ပဲဘဒူကလာတရားပြပြမရဘူးအမငါစူကြီးမှန်တယ်မင်းပဲလို့သိတယ်မင်းလည်းမသိဘူးအဲ့တော့နောက်ဆုံးငါဒုဟိဖြစ်နေတယ်စူကြီးမပန်ဘူးငါဒီဘဝမှာဒုဟိဖြစ်နေငါ့ကိုတရားသူရအောင်သင်ပေးနိုင်မှာဆိုအိတ်ဆရာဟုတ်ကောမဟုတ်တော့ဒါကြောင့်ငါမလုံးနိုင်ဘူးအဲ့တော့ကျွန်တော်ဒါဓမ္မနိယာမှာဘယ်လောက်ကြိုးစားကြိုးစားကိုကဒုဟိနဲ့ပဋိတန်တွေယူလာတရားသူကရကုန်မြေ ต่อเลยบลาวไปก็จูดาจูดาตีให้เนี่ยอยู่ล่ะเตียทุกอ่ะยากกว่าเมียต่อเลยบลาวไปก็จูดาจูดาตีให้เนี่ยอยู่ล่ะเดสุจีปันเนี่ยเบดอมาเตียทุไม่อยากดูนอกซ้องบัวจ๋าดาธรรมนิยามมาเอ้าบดุอ่ะหลุดเลยบดุอ่ะไม่หลุดตั้วทุผิดเออดาธุก็ติอ่ะเอลุไม่ตีเบ้เนี่ยตุ๊ม้าเนี่ยก็บอกนะอ๋อหุล่ะงาต้งละไม่กล่าวช้าละงาไม่ผิดมะล่ะอูนี่เออไอ้ถ้าเลียดาธรรมนิยามสิจารย์เราตีอ่ะดาเลโหจารย์เราเปล่าจริงๆนะอโปเลนี่
ဒီလိုမျိုးဖြစ်လာမယ်ပုံကိုဒီပြောတာဆိုတာလမ်းလျှောက်တာစကားပြောတဲ့အမှုရားစာရောက်ချင်တယ်ကွဲသွားတယ်အဲ့ဒါကဘယ်လိုမှသင်ပြတော့သူကသူဖြစ်လာအဲ့ဒီလူတွေမပြောနဲ့ကျွန်တော်အရင်တော့ဆိုရင်ကျွန်တော်အိမ်မှာကိုယ်လေးတကောင်မွေးထားတာမနေ့တခါညတခါကျွန်တော်ဝေါ်ကီလောက်อ่ะအထီးလေး
Jolie ne swe gaul sendi. Eh, tu ini mea dah dah gua tu animer nane. Jadi kau balu dah lecang cii. Jauh su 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 ini nane pojo. Oh, ni ni cembur kiri nane. Nami tu cii lakli malai dide. Oh, tu su su badau. Oh, hobi. Eh, dah dah inga. Jono lancar le lama. Dah dah setong nasi. Setong kat dia gua cii lakli miao. Eh, ram malu. Wen waki leh ni ramah. Hobi kat dia ular hajar tu. Kui malai. Kui malai ale tu su su badau. Tu jaro tu squatting. Ha? Tu zaman dah. Kui ni lega cinta aku mana? Kui malaya ni lo thailand. Betul ama train lo nak buat dah lenga ni amasura. Tu ha tu kira. Aku lo lo tala. Jono lu yau jai le lo be lenga ni amasura si le. Amio dah le tu toilet tu alu si le. Tapi tu lenga ni amasura. Aku si ni mea. Ya kau ni nama aku lo pejana ni aku lo thagel. Oh, dia lo tu toilet thailand ni jadi dia. Dia jadi aku lo ada kare umah kusa. Rasulah ya kumi nasroh cunrah, ya semin nabe pios gasih, lepas cunrah kumi nabe pios, ya semin nasroh itu, attention direction tu orang cibu, attention direction mina bukan cakap, cunrah ya kumi nabe pios, ero, dah tuan lengan dia mabe, muda dia, cingguk aku di time, ero, muda mili nama tu, tuan dia buat tangan di jalan, di time, mera, tapi senjai biro matai, bahasa lengan dia maya, muda dia, eri logo loda deh, sura cunrah di time, le. Tamu ni sih, abah dah lengan ni apa? Nama petiawi abah Dezo Wayon ni apa risi le? Dari ada jenol show biro pion ni, dah budu dah baru. Eh, dah pergi satu malam ni apa? Dari jenol sih, di jenaga ni apa jom? So jenol di ni lila maga, Vihti lo pion ni suwe melu. Sejak ni apa? Vihti dahu jenol lila roma. Lila roma suruh aku malabi Vihti suruh. Vihti ada di bawah, di geran jago. Vihti suruh lampi ibe. Langkhi sudah di langkhi itu di dunia ni bro di dunia tuah me langkhi itu tuah bi suruh sini. Eh di mana tuaya me kisah dihaga cua tuah lu me yau. Tapi thong sampai di dunia ni di dunia kamau lah me sini lama si de edit pende tu si ni lah yau cua piah bi lo tuah lu me yau. Eh lagu tuah multi bi lo Vihti se isen sura piah la le di sana pa la le se isen ni dia. Jawab biro, kong jawab biro, dua lu meja lu, jenaruah, Vihti lu kualiti. Eh raja, Vihti sura, amanu tu aje bayar, nampak dekuga, land kiri. Raja amlu jenaruah, di Bali segelung ni lu cemas solution, u example ni lu cedak kerja pulu eraba. Vihti setoga sura, legu Vihti sura kiri lah, land legu asunago, jenaruah, Vihti setoga, otali matalu sen, lu lu ya. Vihti bada, bada sa swan, Vihti sa lan. Ero, yahan tangari, chanro bhamma yuma toya li di ma solution, lan ki ma ya do swan ne. Now to kuga, aku chanro do ne, say na ga, naba ne adebe ya, acya ala mashi do asin adan ne. Acya ala mashi ya, acya ala mashi wuso do, bahu biola le solution ye, chanro, ea ri mi te ma, mi ye, chanro duwe ne. Time itu kebawa mana time ini cini. Oh, ia rumah mana dia, macam ni. Ini apa dia biro? Ini alim aja, ya. Nanti apa dia mahu? Mereka season sama dia tuan ni. Vihti sendiri ada. Ada mana? Jangan ada di sini ni kamera. Padahal yang gombi biro pilih Vihti sendiri pilih sih. Macam pilih sih lusin. Adik ya dana bukan sih pilih bukan sih kerja tuan lusin. Adik sehingga milih tu beri jam tuan. Jam tuan ada dua jauh. Jangan lupa perlu impression pilih alis lor. Ha. Ngasih kliya, mana mulai nu ada disek kliya, ini aja ni disek kliya. Mana yang leh ngabe, di ni leh ngabe, elu achen jauh lalu. Jono ruwe, jauh ne, nani ne ha, dia sahre gua, di muere gua, di bogo belu. Jono achen mian jauh lagi lo, jono ruwe, sekaya dekisua, ini mah guena. Dekaran caro, deka jono senja belu, dia tenek jan ti lah. Aku nak pilih desa ini, aku pilih desa itu bukan tu. Tapi macam saya, ni macam dia pilih ni lo, ngabe lo tenyer. Eh ngabe lo tenyer dah. Tapi kalau dia tu bukan dua ni, dah ucap lo pion. Kalau ucap lo, di mana ajar lah mesti tu saya sendang lila mampu lo. Jika nak pion, ucap lo, Vihti saya dah sura ucap lo lila habar. Kalau ucap lo Vihti ni ni lihat biro, ada macam. Vihti sura bau pion ada sura. Dwaya ne ayong, oh, segalong talong pola bi, wita yare. Erau chanwa shen, chanwa ti nera ayong sura aramana be chanwa ti la. Agu tuwa
ตรงเนี่ยอปอมาหมูดีไปแล้วนําเมลีนี่เปี้ยงตัวโทษดูเวยกวิถุฤตุกะตัวตัวเนี่ยยกวิถุเวขอละไอ้บ่มาตะคู้จรเราเว้ยใส่อายุงอ่ะยกตัวได้คําอารมณะหุบดีอายุถ้าแลอายุเมบากว่าแลสรเดี๋ยวมาจิอีพองเดนเลียจรเราเนี่ยนีนิกะกะส่วนไอ้นี่มายีท่าได้สะลงนี่แล้วจรเราเตชาเมียนเนี่ยบาอายุแลสรเราจรเราติ အဲ့ဒီပေါ်မှာမူတည်ပြီးတော့နာမည်လေးတွေပြောင်းသွားတယ်ထို့အတူပဲရုပ်ဝိထုလေးတစ်ခုကသူ့အတူနေရုပ်ဝိထုပဲခေါ်တယ်အဲ့ဒီပေါ်မှာတစ်ခုကျွန်တော်ရဲ့စိတ်အာယုံကရောက်သွားတဲ့အခါမှာအာရမဏဟုတ်ပြီအာယုံဒါလည်းအာယုံပဲဘာကွာလဲဆိုတော့ဒီမှာကြည့်ဒီဖောင်ဒေးလေးဟာကျွန်တော်နဲ့နီးနီးကပ်ကပ်ဆိုရင်အဲ့ဒီမှာရေးထားတဲ့စလုံးလေးနဲ့ကျွန်တော်သေချာမြင်တယ်ဘာအယောင်လဲဆိုတာကျွန်
ဒါကြောင့်ဒီအာယုံနဲ့ဝိတ္တရာမတူဘူးနောက်ပိုင်းကြောက်ရှင်ဒါလေးမြင်ဒီဝိတ္ထုလေးကမျက်စိအာယုံကိုပိုပြီးထင်ရှားစွာဖြစ်ပေါ်စေခြင်းရင်ကျွန်တော်တို့ကအတိမဟန္တာယုံလို့ခေါ်လိုက်တယ်။ဒါမှမပြပဲဒါလေးကကျွန်တော်တို့မျက်စိအမြင်ကိုထင်စေခြင်းလို့ဆိုရင်မဟန္တာယုံလို့ခေါ်လိုက်တယ်။ဒါမှမဟုတ်လို့ရှင်ဒါလေးကတိတ်ပြီးတော့ခဝဲဝဲဖြစ်နေတဲ့မှုံမှောင်မှားလေးမြင်ရတယ်ဆို
အဲ့ဒီတတ္တိလေးကိုမြင်စင်နိုင်တယ်ဆိုတာကျွန်တော်မြင်တယ်ဆိုရင်မလို့ဒီဝိထုအကုန်းနဲ့ဤတလားဝေဒလားဒါဒီပုံမှန်လည်းမူတည်တယ်လေအလင်းရောအမှောင်ဤတလားဒီပုံမှန်လည်းမူတည်တယ်အဲ့ဒီတတ္တိတွေကိုအာယုံကိုအထောက်ပံ့ပေးရကြောင့်သူ့ကိုလည်းပဲအာယုံလို့ပဲခေါ်လိုက်တယ်ဒါပေမဲ့တိကျသိရမှာကဒီအာယုံကိုကိုယ်ကြီးထင်ရှားစေနိုင်တဲ့တတ္တိဝိသေသနာလေးကို ဝိတ္တရာလို့ခေါ်လိုက်တယ်ဒါမျိုးလို့စကားပြောလို့ကောင်းအောင်ကျွန်တော်ကဒါလည်းမထူးပါဘူးဒီယူပါယုံနဲ့မှရှိတဲ့တာရှိမလို့သူ့လည်းဝိတ္တရာလို့ခေါ်လိုက်တယ်လို့ပြောလိုက်တယ်ဒါကြောင့်မလို့ဒီသွားရနဲ့ဝိတ္တရာတွေတွေ့ချိမှုကြောင့်အကြမ်းလက်မရှိဖြစ်တဲ့စိတ်ဓာတ်နေရာမှာတိုင်းဖြစ်လာတဲ့စိတ်အစဉ်ဒါကြောင့်မလို့ကျွန်တော်ကစတယ်ဆိုလို့ရှိရင်ဝိတ္တိစိတ်မစခင်ဘဝင်ဆိုတာရှိ
Mario. The show Saudi Matan so in Nathan Netane, Janoa Manetan, also Tampa Day Sangu Yelushin, Mane Pass on it.
passing year on to Rodima Tampa de San Daniel. Erago, Mahasi Sarofia, Dise Saint Lego, Mamea Aulo, Linga Lisatara, Mahasi Sarofia, Belusat, Bowen Saint Jim, Yempi, Lien, Tobian Lecanto, Songzan, Songka, Zoseta, Nayadatazo. Ero General Tita Maga, Zosone, Duras, Larome. ဇောကွန်နဲ့ကျင်းလို့ဆိုလို့ရှိရင်ဒီမှာကျွန်တော်အရင်အတိထားတယ်ကာမဇောက56နဲ့56အပ္ပနာဇောက27ချောင်းဘောင်းဇောက59ပဲနဲ့ဒီမှာဇောက9ခုအဲ့ဒါလေးကိုကျွန်တော်ရှင်းရမှာဇောဒီခုနှစ်ဆိုတာကစိတ်ခုနှစ်မျိုးကိုပြောတာဟုတ်ဇောဖြစ်တဲ့အကျင့်ပေါင်း9ကျင့်ဒါကာမဇော ဒီဇောငါးစက်ငါးမျိုးသောဇောတွေကတစ်ခါဖြစ်ဇောတစ်ခုပဲအဲ့ဒီဇောတစ်ခုဒီတစ်ခါဖြစ်လာရင်အများဆုံး9ကျင်းလို့ပြောတာ9ကျင်းတဲ့နဲတဲ့ဟာတွေရှိတယ်ကျွန်တော်တို့ရင်းနေနေတဲ့လူမျောနေတဲ့လူမေဆေးပေးကဏ္ဍဣပျော်ကဏ္ဍလူတွေကသူတို့ရဲ့ဇောတွေကျွန်တော်နဲကြပါတေကဏ္ဍချင်းချင်ဇောက3ကျင်း4ကျင်လောက်ပဲရှိတယ်ခုနပြောချင်တာက ကျွန်တော်တို့မသေးခင်မှာလှူဒန်းထားခဲ့တဲ့ဟာတွေကဟောငါတေဂာနီကျရင်ဒါတွေငါပြန်ပြီးတော့အာယုံပြုတ်လိုက်ရင်ရမှာပဲလို့ထင်နေတာတကယ်တော့မဟုတ်ဘူးတေဂာနီကျရင်အာယုံတွေကရော့ရော့ရော့လာတဲ့ကြောင့်လို့မျက်စိအာယုံကအရင်စပြီးတော့တွားတယ်ဒါကြောင့်လို့တေဂာနီချင်းကျရင်ကိုနားမှာသားတွေသမီးတွေဇနီးမယားတွေယောက်ျားတွေအနားလန်တွေမမြင်တော့ကြီးကြီးတွေဘလောက်ပဲထုထုမချတော့ဘူးအဲ့တော့မသေးခင်မှာအကျင့်ရအောင်ကျ
Dama, Dalia, are you Masuela? Domho, do you wear on a duke and a very darling solution? They can hear a city at the loo, Yawia Canada, Russian roller loo belly, or Las Vegas, who are lonely saying, like you could go to Ha, Lenny, Bema Jam, Lesser, Mathew, they can each and any time, eh? Aragua, Eduma, Legion, Tabu Suye, Da, Nezuda, Genoa, Blue Pomne, they can new Pinsin, no? Sagao, Katjanya, and Domes, and which are alone, Dalia, Yigit. Don't look at Aluma Mobene. I go take the John the Jongna Boarunga, or the Jamma thing agent in there. Sorry, Guama. Oh, Hello, my Pia. Oh, a Satobo. Don't you know the Facebook the Ponerale? And I did a lame, half Facebook the Marca Truja, do it one time. Oh, no, get the boy. Macauna, Mandria, Onoga, swear. Omely Gauna with me, Onoga Lamacon, Betonia, made it. Omely, maybe that Macauna is the logo drop, Diana Bathed, I am my marriage of Onoga, Mitoa, Massi Milane, Macauna, Lazama, Acum Lacan, Mamina, the Boali, Ero, General Say. ဦးတို့စင်တဲ့စိတ်ကအဲ့လိုဖြစ်နေတော့Facebook ကိုခဏခဏလုံနေရင်ဒီကနေ့မှအဲ့ဒီဟာအာသနကနေနဲ့ဝန်လာလေအဲ့ဒါမကောင်းဘူးလို့ပြောတာ။ဒါကြောင့်အဲ့ဒါလေးကိုအစားထိုးစီခြင်းလို့ကိုလှူတန်းထားခဲ့တဲ့အမှတ်တရဟာလေးတွေကိုပြီးခဲ့တဲ့ဟာတွေကကြာမမိတ်လည်းရင်းနေနေပြီးအဲ့ဖိုင်တွေမှာထည့်ထည့်ထားအားတဲ့ခါအဲ့ဒါလေးကြည့်လို့ရှင်အင်မတန်ကုသိုလ်ရတာပေါ့အဲ့ဒါလေးလေဟိုတကားဆက်
ဟုတ်လားတဲ့သူလာမယ်ဆိုလို့တဲ့ဘုန်းကြီးကတဲ့ဒကမာကြီးစူထားတဲ့ကျောင်းဆောင်ကိုပြီးအောင်ဆောက်ထားတယ်အဲသွားပြီးတော့ကြည့်ပြီးတော့ဓာတ်ပုံလေးရိုက်ပြီးတော့ပို့လိုက်ပါဗျာတဲ့ဘုန်းကြီးကပြောတယ်ကျွန်တော်သွားတယ်မလေးပြင်ဆင်ထားတာကောင်းလိုက်တာဩကျွန်တော်ကတာလူခေါ်တယ်ဩဒေါ်မော်ကြီးကကျောင်းဒကမာကြီးဖြစ်သွားပြီဩဓာတ်ပုံတော့ရိုက်ပြီးတော့ပို့လိုက်အဲ့ဒီလိုဟာမျိုးလေး
Eddie Hagadi, a talk book to me, and there's on the Adu Mayada town, Wagu Gongwad. The low a chin lip chisel, and Lojano, Eddie finally the Guawe Piro, the Mamma Sero, General Combiran Eric, and Madani Tava, Lojano Arad, Genoa, for me that lesson beyond your beer, and leave the Mamma Sero, who done Tavisro, Edu a chin leo, the Savio, the near Bueva, I think Yiji, Lojano Pure. Error General, which is a single, a jet or time.
Chanwara, Lingari, Lenin, Dali, Lecheta, Tina, Rapasa, Tanau, Zokonajin, Dadayo. Erochanoki Tama, Zokonajin, Zongas and Abadi Lesuin, Zongas and Aga Zosity, the Konega Konajin, Janine, Utelin, Nenhainable, Dadayo Allen, the Jane, Yazo, and Lujan. Era job. ဒီမှာကျွန်တော်ဘဝင်လေးရှိတယ်တရားကြီးကျွန်တော်အဓိပ္ပာယ်ကိုကျွန်တော်ပြောရမယ်ဘဝင်လေးညှပ်သွားတော့မှာကျွန်တော်တို့ဒွါရစိတ်တွေမှာဖြစ်တဲ့စိတ်ကိုဝိသိစိတ်လို့ခေါ်တယ်အကျင့်ကခုနှစ်ခုရှိတယ်ဟုတ်တယ်လေတခုနှစ်ခုသုံးလေး၅၆ခုဒီဇောခုနှစ်ကျင့်ဝင်ဆိုတခုပဲယူလိုက်တော့ခုနှစ်ကျင့်ရှိတယ်အကျင့်အနေနဲ့ပြောမယ်ဆိုရင်16ခုရှိတယ်ဟောဒွါဘယ်ပြောမယ်ဆိုလို့ရှိရင်
to song one at Hau, General Vihti say, Dalia Bowen. Error, some of my Mele Shidaga. Vihti say go Piobiava, so in Dinia Liga and Ripany only, Dia Webion, that Vihti say. Vihti say a saint of Pio Roshi, General Bowen over tear. The young Dimaga Salego Shire, the Bowen at Thomas or Pound Line, Vihti say is a second coup. That's some way female with the Tibo. The Garanja General, that little Vihti is in Tiba and Piavelli. Aro tinada sura labi ti sura ba o pyo le so lo atita bawin lon bawin lo kho de bwin ku selana sura lou bwin bwin ku bisa a da le o chan lo ne ne le shin a ro a da le ni ma shin ngin pyan tadi ya da ai pakain bai ma a di tinada ro ba lo so de a deibe ro a tei tei shin tha ro dhamma me so lo a de kha chan a di pakain bai le o pyan pyo chi ma ja kin ne naw da ban na ba so sa u di ya ma so a kha ma chi ni le chi ko chan lo pyo pya chin na ga a ku sa pi lo Vihti say sele de chano jet thai lai bi ya de lo ba chano tam ma thai lai de tinada pasatana gu so ti twa ro ti so ra le o chano a pyo wa ti so ra ga ama atita a she ya atita so de a dei ba ga atait lwe lwe le atita so atait atait so ra ga pi kai bi di chano lo atait so ro lon lon kai bi pa a da gu twa atita bo win lo kho lai Error, the Bowen said the at the Boga, General Lugri Kumali, any day come out on the Bowen say Corre, Bowen say Pinavi Swain, Matilo, Bahama Gumatia. Down Henry Chaka, if your wife is solution, Bowen say Natural Nida. A many, many Lucian, the Bowen say Mahop, the Ultradalan, and a shin, Lali, Mera, Lucian, of Pio, a major only. Error, Bowen say that Navy Swain, Bahama Matilo, Suro, Badwa the Yale Swain, they are Sakani, Matia, Atolusian. เสียรอเรียเตียสิแกดกมายีดกายีนี่บาดิทุจาเลยอาชิญพะยาตะบี้รอเตียริ่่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 ่
ဒီကဟာတရားထိုင်တဲ့အခါမှာအဲ့ဒါလေးတအရေးကြီးတယ်အဲ့တော့ကိုယ့်ဟာကိုယ်ဟာဖျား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 နဲ့ရက်သွားတယ်ဆိုရင်အဲ့ဒါသူတို့ကတခါလေအဲ့ဒါအိတ်သွားတာလေအဲ့တော့ဒီအတ္တိဒါဘဝင်ဆိုတာလေအတိတ်ကဟာကိုကျွန်တော်အတိတ်ဘဝင်အဲ့တော့ဘဝင်ကိုကျွန်တော်သုံးပိုင်းပန်းချလိုက်တယ်ဘာလို့ဘဝင်ရဲ့သဘောကငြိမ်သက်နေတာသူကဘာမှမသိဘူးငြိမ်သက်နေအဲ့ငြိမ်သက်နေမှာစိတ်တွေ
bukan sih ni nih ni ramah hobi. Jenaruk pihak ni adi buat malu lah kerja. Kamar nama, kedai nama, adi tunggu mata kubu pihak dia. Sare mak supo. Tapi malu jenaruk aku aku adi pihak aku masih u. Masih ada zaman lu. English psychologist dia. Erapu subconscious mind itu tuan kor, bukan seko. Which is aja no tini ni jam dua conscious mind itu korai. English waran ni jenuh paling ni, ini bodoh betul ni. Tua biru tini mah tua tu. Subconscious tu tiga betul tu orang lupa ni lesu. Eri tengah mah jenuh apa pi gede buah, kulo lagi le kan ni ubeh ayam piu dala, kaman ni mai ubeh ayam piu dala kiri tak kuku ayam piu biru ni balik, bukan sekali ya. Kalau ni ada tu bos ni. Ada ayam piu ni orang kuah mesti busur. Yang jenuh apa subconscious mind tu bukan kualai. Tapi melu tua eri mah kuah noja ni le tengah mah ni ne. Ayun itu yang macam cara, ayun itu yang mana, ayun yang sah, ayun yang tiba solusi. Eri boleh saya tu
ဖြစ်လာတော့မယ်ဝိသိစိတ်တစ်ခုဖြစ်လာတော့မယ်ဆိုရင်ဒီငြိမ်သက်နေတဲ့သဘောကနေပြီးတော့ဒီဝိသိစိတ်ဆိုတဲ့လှုပ်ရှားတဲ့စိတ်ကိုပြောင်းရမှာပေါ့ပြောင်းတဲ့အခါမှာသူ့ရဲ့ process ကအဲ့ဒီဘဝင်လေးကငြိမ်သက်နေရနေပြီးတော့ဟိုဘက်ကလှုပ်ရှားတဲ့ဝိသိစိတ်ကိုပြောင်းကနေဆိုတော့သူကနည်းနည်းအခြေအနေကပြောင်းပေးရလို့သူတိဒါဒါဆိုတဲ့အတိဒါဘဝင်ဘဝင်ကုသလနာလှုပ်သွားတယ်အတိဘေကဝင်လေးကငြိမ်နေတယ်ငြိမ်နေတော့သူကငြိမ်နေတဲ့သဘောဒီဘက်ကဝိသိစိတ်ကလှုပ်မဲ့သဘောဆိုတော့ချက်ချင်းကူးပြောင်းလို့မရဘူးမရတော့အသွင်းပြောင်းရတယ်လေအဖြေးဖြေးအသွင်းပြောင်းလာတော့ငြိမ်သက်နေတာကနေပြီးတော့ကနောက်တစ်ခါနည်းနည်းလေးလှုပ်ရှားသွားတယ်အဲ့လှုပ်ရှားသွားတဲ့ဘဝင်ကိုကျွန်တော်တို့ကဘဝင်ကုသလနာအမှန်ကတော့နှစ်ပိုင်းပဲရှိငြိမ်နေတဲ့ဘဝင်ကဘာမှမဖြစ်သေးဘူးသူကအဲ့ဒါလိုကြော်လွန်သွားတယ်နောက်လှုပ်ရှားတဲ့ဘဝင်ကဘဝင်ကုသလနာတဲ့ဘဝင်ကိုပစ္စေတဒါပေမဲ့လှုပ်ရှားတဲ့ဘဝင်ကနှစ်ပိုင်းရှိတဲ့အတွက်ကြောင့်ပထမဘဝင်ကဘဝင်ကုသလနာဒုတိယဘဝင်ကလည်းဒုတိယဘဝင်ကုသလနာကိုခေါ်ရင်နာမည်တွေထပ်နေလို့အထာခဏဆရာတော်တွေကဒီဘဝင်လေးကတော့ရက်သွားတဲ့အတွက်ကြောင့်မလို့ဘဝင်ကုပစ္စေတာလို့ခေါ်လိုက်အဲ့တော့ကျွန်တော်ကဘဝင်ဆိုတာလေးကိုကျွန်တော်တို့အသက်ရှင်နေတာအဲ့ဒီဘဝင်စိတ်ကလေးကဘဝင်ကိုဒါမြန်မာမှုပြုထားတဲ့ဘဝင်အဲ့ဒါကိုပုတ်တည်ခွဲလိုက်မယ်ဆိုလို့ရှိရင်ကျွန်တော်ဘဝနဲ့အင်္ဂဟောဒါတွေကကျွန်တော်အဲ့မှာထည့်မရေးထားတာကဒါတွေကဆံမွဲဖြေမဲ့လူတွေကရေးကြည့်လို့ကျွန်တော်တို့ကတော့သဘောပေါက်ရင်ကြည့်ဘဝင်ဆိုတာမြန်မာမှုအနေနဲ့ရေးထားတာဘဝင်ကဆိုတာပါဠိစကားအဲ့ဒါကိုပုတ်ခွဲလိုက်မယ်ဆိုဘဝနဲ့အင်္ဂဘဝဆိုတာဖြစ်ပေါ်နေတဲ့အင်္ဂဆိုရင်အစိတ်ပိုင်းနဲ့ဟုတ်တယ်စိတ်ကတခုတည်းမှမရဘူးကြောင့်မြင်တဲ့စိတ်ကြောင့်ကြားတဲ့စိတ်ကြောင့်နာနေတဲ့စိတ်ကြောင့်ထိတဲ့စိတ်စိတ်ကအမျိုးပေါင်းအမျိုးမျိုးဖြစ်နေလို့အစိတ်အစိတ်ဖြစ်သောစိတ်တွေရုပ်တွေကြောင့်ပေါင်းဆက်ပြီးတော့ဘဝအသက်ကသုံးဆယ်တချို့ကခြောက်ဆယ်တချို့ကတရာဒီလိုနေသွားတာအဲ့ဒါကိုလှုပ်ခဲ့တဲ့ကံကြောင့်ကိုယ့်အကိုအဲ့ဒါကိုကျွန်တော်ဘဝင်ကလို့ခေါ်တယ်။ဒါကြောင့်မလို့ကျွန်တော်တို့ဒီ30ဓဘုံမှာအမြင်ဆုံးကအာယုဘဝဆရာဘုံကနေဝတဉ္ဇာနာတဉ္ဇာဘုံကအမြင်ဆုံးတော့သွားမယ်ဆိုရင်ဒီမှာအပယ်၄ဘုံပြီးတော့လူဘုံဒါရိန္ဒာယာမတုတ်တိရနေမန္တရိပြာနေမိတာဝတ္တရီနော်ယူဘဘုံကဆံငါးအနာအာတဉ္ဇာနော်ယူအဲ့ဒီအမြင့်ဆုံးသောဘုံဒါဘုံမှန်းရောက်ရင်လာတော့မယ်ဒီဒီထဲမှာပဲပါလို့ဝီထီပြီးတော့ဝီထီမဟုတ်ပြီးရင်ကျွန်တော်ဘဝင်ပြောမယ်အဲ့ဒီနေဝတ္တညာနာတညာယန္တာဒါကြောင့်မလို့ကျွန်တော်အမြတမ်းဝင်လို့ရှိရင်အထက်မှာဘဝအောက်မှာအဝိစီအုံမီအကုန်လုံးအထက်မှာဘဝဆိုတာအဲ့ဒီဟာအောက်မှာကြအဝိစီဒီကြားထဲကလူတို့ဝိညာဉ်တတ္တရာပေါ်တော့အမြပေးပေးပါတယ်ဆိုပြီးတော့ရှားရှင်းဒါကြောင့်ကျွန်တော်ပြောတယ်ဓမ္မမိတ်ဆိုတော့ကျွန်တော်ကျေးဇူးတင်လို့ဘုရားရှိခိုးလို့ရှင်မေတ္တာပို့အမြဝင်တတိလေးထားပါတော့ကျွန်တော်အမှတ်တမ်းနဲ့ရှားတန်းတို့ရေးရောက်နေရပေါ်မှာအမြယူပါဆိုရင်ကျွန်တော်ဒုက္ခရောက်မယ်လေအဲကြောင့်အဲ့ဒါကိုကျွန်တော်ပြောတာဘဝင်ကဆိုတာကဘဝင်ကနဲ့တော့သွားမယောနဲ့ယောတတ်လို့ဘဝင်ကဆိုတာကဘဝင်ကနဲ့တော့သွားမယောနဲ့ယောတတ်လို့ဘဝင်ကဆိုတာကဘဝင်ကနဲ့တော့သွားမယောနဲ့ယောတတ်လို့ဘဝင်ကဆိုတာကဘဝင်ကနဲ့တော့သွားမယောနဲ့ယောတတ်လို့ဘဝင်ကဆိုတာကဘဝင်ကနဲ့တော့သွားမယောနဲ့ယောတတ်လို့ဘဝင်ကဆိုတာကဘဝင်ကနဲ့တော့သွားမယောနဲ့ယောတတ်လို့ဘဝင်ကဆိုတာကဘဝင်ကနဲ့တော့သွားမယောနဲ့ယောတတ်လို့ဘဝင်ကဆိုတာကဘဝင်ကနဲ့တော့သွားမယောနဲ့ယောတတ်လို့ဘဝင်ကဆိုတာကဘဝင်ကနဲ့တော့သွားမယ
transition period ဒီလိုဖြစ်ဖို့ဒီလိုစိတ်ရလာပါတယ်ဆာလုံးဆိုတာကစကုဝဉ္ဇဉ်စိတ်ကျွန်တော်ဘရက်ကက်ကလေးနဲ့လှုပ်ထားတာကဒီနေရာမှာသောတာထည့်လို့ရတဲ့ဂါနာထည့်လို့ရတဲ့ဇိန်ဝါထည့်ခါအမျိုးမျိုးထည့်လို့ရအောင်ဒါပေမဲ့ तू ကဒီစကုလေးနဲ့ပဲ तू ကပရဇန့်လှုပ်ထားတော့ကျွန်တော်စကုဝဉ္ဇဉ်စိတ်လို့ခေါ်လိုက်အဲ့တော့ဒီစိတ်တွေကအာဟိစိတ်က ကျွန်တော်အဲ့ရောက်စကုဝဉ္ဉ်ဒွေးလို့ကျွန်တော်ခေါ်လိုက်တာအဲ့တော့ဒီစိတ်တွေကအာဟိစိတ်ကစိတ်တွေပါတဲ့ပြောပြတင်တာလေဟောတံပတိဆိုင်လေအာဟိစိတ်ပဲနှစ်ခုရှိတယ်တံပတိဆိုင်ဒွေအကုသိုလ်ဘက်မှာရှိတယ်အကုသိုလ်အာဟိကုသလကွေမှာလည်းရှိတယ်ဒါတွေကိုကျွန်တော်ကပြောပြတံပတိဆိုင်ဆိုတော့လက်ခံတဲ့စိတ်တန်ဒီရဏဆိုတာစုံစမ်းတဲ့စိတ်အခုနေတော့အိဗေအဲ့ဒါလေးလောက်ဒီကျွန်တော်သိထား
ပါဝင်လှုပ်ရှားပြရတဲ့ကြောင့်သူ့လက်ဒီနေမှာမနောဒွါရဝေဇန်ဆိုရှုပ်ကိုမှာဆိုလို့သူ့နာမည်လေးတစ်ခုပေးလိုက်တယ်ဝုတ်ထောတဲ့အဲ့ဒါကြီးကျွန်တော်တို့ကတွေ့တာပြန်ပြီးတော့အသေးစိတ်ကြားတယ်ဝုတ်ထောဆိုတာတဏျာကနေထတယ်ဝုတ်ထဆိုတာကလေဦးထိုင်နေတဲ့အနေထိုင်ကျွန်တော်ဝုတ်ထောဝုတ်ထခေါ်တယ်အခြေအနေတစ်ခုကနေအခြေအနေတစ်ခုကိုပြောင်းတာလေဝုတ်ထောဒါကြောင့်မလို့ဒီဘက်မှာ
ဆိုအရှင်လေးပဲဖြစ်တာဒီဝုတ်ထောကနေစပြီးတော့ဟိုဘက်နောက်ကြတော့မှာယောနိတော်မနတိကာရှင်ကုသိုလ်ဖြစ်တယ်အာယောနိတော်မနတိကာရှင်အကုသိုလ်ဖြစ်တယ်ကြောင့်ဒီနေရာလေးကနေပြီးတော့အခြေနေရာဟိုဘက်ကိုပြောင်းသွားတဲ့အတွက်ကြောင့်မလို့အခြေနေတစ်ခုမှအခြားသောအရှင်လေးကိုပြောင်းတော့သူ့ကိုဝုတ်ထောလို့ခေါ်လိုက်တာတကယ်တမ်းကြတော့သူက ဒီပထမပါဠိတော်လေးမှာဆိုလို့ရှိရင်ကျွန်တော်တွေ့တယ်ဇာနာဝုဋ္ဌိတွာဇာန်ကနေထတယ်တချို့ကဇာဝင်စားနေတယ်ဟုတ်လားပထမဇာဝင်စားတယ်ပထမဇာဝင်စားလို့အချိန်တန်ကြတော့ဟာဆုံးခံကြွားရမှာပဲသူဇာန်နေထလိုက်တဲ့ဆိုရင်ဇာနာဝုဋ္ဌိတွာဇာမထပြီးနေရှိတော်ဆိုပြီးတော့ကျွန်တော်ကတို့ရေးကြတယ်လေအဲဇဝနာဇဝနာဆိုတာကလျှင်မြန်တဲ့အဓိပ္ပာယ်တဲ့ကုသိုလ်အကုသိုလ်တွေဖြစ်လာပြီဆိုလို့ရှ
ကျွန်တော်တို့အာကောင်းတဲ့အင်မတန်လက်နှင်မြန်တဲ့ဒါကြောင့်မလို့ဇဝနာလို့ဆိုတာပြောလိုက်တာဇဝနာဆိုတာဖြစ်ပေါ်ခြင်းအဲ့တော့ကုသိုလ်အကုသိုလ်ကရိယာတို့ရဲ့တက်ဆိုင်ရာဇောကိုဖြစ်စေတယ်ဒါကြောင့်မလို့ကုသိုလ်ဖြစ်ရင်ကုသိုလ်ဇောအကုသိုလ်ဖြစ်ရင်အကုသိုလ်ဇောကရိယာဖြစ်ရင်ကရိယာဇောအဲ့တော့ဒီနေရာမှာကျွန်တော်ကစာမကျက်လို့မရတဲ့ဟာလင်္ကာလေးတစ်ခုရှိအဲ့ဒါဘာလဲ
tanau linga satara aku hati kukri loko punga ojo zohu hodeta zohu twenne kha cha yin elu le aku hati kukri loko punga ojo zohu hodeta a shi ma tanau a me box le tuku shi de nya le pyat tha de shi le khu yo shi ya le khu ta khu na khu tong khu le khu shi le khu yo kama zo now tong khu ha apana now tong khu so ro di ma the Dudia box, a mere box of Jim, so in Kudo, Kriya, Loko, Nodongua, Apana, Dago, General, Zori, Blue Twelve, Kama Zo, Nesene Ko, Apana Zo, Nesene Chow, Yaria General, any formula in General Twelve. A champion General Subado, General had 20 men, so Izoa, Madrid, and Roshin, or any link out Matilushin, or the only General at Hefe Quick. General Zoga, Susu Bound. ကျွန်တော်50 ငါးခုရှိတယ်အဲ့ဒီမှာကျွန်တော်ကကာမဇောကာမဇောဆိုတော့ဒီကာမဝဆနာဘုံရဲ့နတ်ပြီး 6 ဓာတ်အထိပေါ့အဲ့ဒီကာမဝဆဘုံအထိကိုဖြစ်တတ်တဲ့ဇောကတစ်ခု
ကျွန်တော်ကြည့်ရမယ်ဆက်ကူဖြစ်ဟမ်ဆက်ကူလေးကျွန်တော်ဟုတ်လားအဲ့တော့ကျွန်တော်အဲ့ဒါမှားသွားပြီဟုတ်တယ်ဟုတ်အဲ့ဒါလေးမှတ်ထားမယ်အဲ့ဒါ 22 ပဲကျွန်တော်ယူရမှာလေဟုတ်တယ်မလားအဲ့အကုသို့ကဘယ်နှခုရှိလဲဆို ဒီလင်္ကာလေးရရင်ဇောတွေတွေ့တာရပါတယ်ဟုတ်ပြီဒါပြင်အပ္ပနာဇောကိုကျွန်တော်တွေ့တော့အပ္ပနာဇောကြတော့နောက်ဆုံးကတုံးကူတဲ့ကုသိုလ်ကရိယာလောကအဲ့ဒီတော့ကျွန်တော်ကအပ္ပနာဇောဆိုတော့ကျွန်တော်သိထားရမယ်ဗြဟ္မာဘုံနေတဲ့ဒီဗြဟ္မာဘုံနေတဲ့လောကုတ္တရာဒါကိုပြောတာဒါအပ္ပနာဇောအဲ့တော့ဘာဖြစ်လို့အပ္ပနာဇောလို့ခေါ်လဲအဲ့ဒါလေးကတိထားမှာဟောသူများတွေကခေါ်လို့အပ္ပနာဇောအပ
ကိုနေရတယ်ကျွန်တော်ပြောပြီးပြီလေအပမာဏပမာဏဆိုတာတိုင်းတာအပမာဏဆိုတာတိုင်းတာလို့မရအဲ့ဒီမဟာဂုတ်တို့လောကုတ်တို့ရောက်သွားရင်သူတို့မှာရှိတဲ့တရားတွေကိုအကုသိုလ်နဲ့တိုင်းတာလို့မရတော့ဘူးအကုသိုလ်နဲ့တိုင်းတာလို့မရလို့အဲ့ဒီနှစ်ခုကိုခြုံပြီးတော့အပနာလို့ပြောလိုက်တာအပနာလို့ပြောရင်ကျွန်တော်ဒီမှာကြည့်ဟာဒီမှာဘာမှစာချက်စံမလို့ယူပဘုံမှာရှိတဲ့ဟာလည်းအပနာခေါ်တယ်လောကုတ္တရာမှာလည်းရှိတယ်အောင်အပ္ပနာကအပ္ပနာတွေကရှုပ်မနေဘူးလားရှုပ်နေတဲ့အတွက်ကြောင့်အပ္ပနာလို့ကျွန်တော်ပြောရင်နှစ်မျိုးပြောတယ်ဆိုတော့ဒါလေးကိုကျွန်တော်ဖြစ်လိုက်အဲ့တော့အပ္ပနာခေါ်တာသိပြီနော်ဘာကြောင့်အပ္ပနာခေါ်ရလဲဆိုတော့အဲ့ဒီပုံတွေမှာဖြစ်တဲ့စိတ်တွေကိုကျွန်တော်တို့ကအကုသိုလ်တွေနဲ့သွားပြီးတော့တိုင်းတာဖို့မလိုတဲ့အတွက်ကြောင့်သူ့ကိုအပ္ပနာလို့ခေါ်တယ်အဲ့တော့အပ္ပမာနပမာနဆိုတာတိုင်းတာဟုတ်အဲ့တော့ကျွန်တော်ကပြောရမှာကအပ္ပနာလို့ပြောလိုက်လို့ရှိရင်နှစ်မျိုးပါနေယူပဘုံနေမှာရှိတဲ့ဟာလည်းပါတယ်လောကုတ္တရာဘုံမှာရှိတာလည်းပါတယ်အဲ့ဒါကိုကျွန်တော်ကနည်းနည်းလေးသိရလောကုတ္တရာမှာလည်းပဲအကုသိုလ်တွေနဲ့တိုင်းတာလို့မရဘူးဇာနေမှာလည်းမြမာတွေမှာလည်းယူပဘုံအိုက်မှာတိုင်းတာလို့မရဘူးနှစ်ခုကိုခွဲထားတယ်ဇာနနဲ့တမာဘဒါကြောင့်ကျွန်တော်တို့ဆရာတော်တွေကပြောရင်ဇန်တမာဘရအောင်စူးစမ်းကြာဆိုတမထတွေလို့လို့ရှိရင်ဇန်နေရမယ်ဝိပဿနာလို့ရင်တမာပတ်ရဒါကြောင့်မလို့တမာပတ်ကဝိပဿနာလောကုတ္တရာမှာဖြစ်လို့ပြောရင်ကျွန်တော်ကဖလတမာပတ်လို့ပဲပြောတယ်ဖလအပ္ပနာလို့မပြောဘူးဖလအပ္ပနာလို့ပြောရင်ဇန်နေနဲ့သွားရှုပ်ပေါ့ဒါကြောင့်မလို့ဖလတမာပတ်ဖလတမာပတ်နောက်တစ်ခါနိယောဓတမာပတ်ဟောအဲ့တော့တမာပတ်ဆိုတာကဒီမှာကျွန်တော်မာလေးပါလို့မှတ်ထားလိုက်မက်လောကုတ္တရာနဲ့ပတ်သက်လို့ရှိရင်တမဘတ်လို့ပြောပြီးတော့လောကီနဲ့ဆန်နဲ့ဆန်ကြတော့ဇာနာလို့ပြောတယ်အဲ့တော့အပ္ပနာဆိုတာဇန်တမဘတ်နှစ်ခုလုံးကိုခြုံပြီးတော့ပေးထားတဲ့နာမည်ဥပမာကျွန်တော်လူလို့ပြောလိုက်လို့ရှိရင်လူမှာလူဒီနဲ့လူမှာရှိသလိုလူလို့ပြောလိုက်ပြင်မယ်လို့ဒါအထီးလာမှာလားခွဲရအောင်ပါလေအဲ့တော့ဒီမှာလေဒါလူအထီးညာမှာအစားရှိပြီဒီလိုပြောသလိုအဲ့တော့အပ္ပနာဆိုတာလည်းပဲဇာနဲ့သမဘာကိုပေါင်းပြီးတော့ပြောထားတဲ့နာမည်ကိုအပ္ပနာ
ตะเกรังคว่ําแล้วมั้ยซานะเนี่ยตะมาว่าตัตตะสิชื่อเออจนเราอ่ะติจินน่ะก็อัปปนาโซกะ27ชั่วโมงชื่อเลยสรแล้วเราจนเราอ่ะด้วยอัปปนาโซสรกุตุกริยากุตุกริยาโลกกุตุสรไฮริซานเนี่ยมาชื่อเลยกุตุอ่ะเป็นละคู่เลยสรดิเบกงากูรูปะก็อายุบะ4คู่สรกุตุอ่ะโกกุกุตุอ่ะโกกุกริยาจ้ะเลยโกกุเว้ยดิ กูกูเว้ยไอ้มานี่อย่างเสร็จๆขึ้นนี่ดิเบิกก็โลโก้ตระแม่โผ่4บาเนี่ยตั้วละเลยสิ26แม่4บาโผ่4บาอารมณ์ปองละหิงเนี่ยเสร็จเนี่ย6เอริโลหาเลยตั้วถ่าแม่ดิตั้วถ่าพวกอ่ะดีลิงกาเลโหเช็ดท่าละหิงเออ2ตัวเออเนี่ยเสร็จเนี่ยดีมาจนเราเปลี่ยนอ่ะแม่เนี่ยเสร็จโกเนี่ยอัพเนี่ยเสร็จ6เนี่ยปองละหิง50 เออจนเราตีท่ามาก็อกูตะเปอวาระเลิโลชินล่ะอูจนเราซ้อนี่พี่แล้วตะดายงก็เปล่ามั้ยตะดายงสระจนเรากูน่ะเปล่าแก่เลยตะดายงซะซ้อเนี่ยนอกมากัดล่ะซ้อเนี่ยนอกก็ผิดล่ะเดตะดายงเนี่ยမျိုးရှိတယ်လေตะดายงอ่ะ2เจิงบาพี่โลตะดายงขอล่ะแลเอ้าเราเลยตีท่าตะดายงเออปုတ်คว้ามั้ยสมมุติရှင်ตะดาสระตะคู่ตะดา ตาดาสระเตียโพอารมณะอายุโซริผิดล่ะพี่เองเป็นเจิงแม้จาๆซอคนเจิงจัดตางให้ด้วยเนาะมาตะดายุงผิดเด้ตะดายุงซะโทผิดแค่ตัวซอริกูอายุกูเปลี่ยนอยู่พี่แล้วคันซ่าล่ะซอกากุตุซออกุตุซอกริยาซอริผิดล่ะโลดีหาริเนี่ย effect กูยะทาไปพี่ส่วนไอ้ใดนอกเสร็จด้วยตะดายุง ဆိုလိုတဲ့ဘောကဓမ္မမိတ်ဆွေတို့ဘွန်ဖိုင်ယာမှာဟာတစ်ပင်ကြောက်တွေတကန်းကြောက်တွေဆက်ကူတွေသတင်းစာတွေအကုန်လုံးဝိုင်းမီးရှို့ချမီးတွေကတော့တော့ကန်လောင်းနေတယ်မီးလောင်ပြီးလို့ရှိရင်ဘာဖြစ်လဲဆိုတော့မီးကိုလေးတွေနဲ့မီးစာတွေကအငွေ့လေးရှိတယ်အဲဒီအငွေ့လေးကတရားရုံပဲကုသိုလ်အကုသိုလ်တွေဖြစ်ပြီးတဲ့နောက်မှာအဲဒီရဲ့အငွေ့အသက်ကလေးကဆက်ပြီးတော့လိုက်တာကိုတရားရုံထိုးဇောကိုပြန်
solution. The more not pick up pay by your solution. The more you do one in the swagger, the more tomorrow. The more you do one in it, do it and no ma, the more at war, a ye lady, a piano, and now got flying lady, I the more not good, Lila. Ye nine year, the more dollars in Tila. Early landed the more not good, Lila, if you don't want the yet one. เอริโลเวะเลยซอสระกะซอจาเปญนอกกะนี่ไปแล้วอังวยแต่เคลียร์เอริซอนอกกูไล่ล่ะโตตัวตะดายงโลขอบาเด้เนี่ยตะดาเลโหเปาะเออเราเจอเราเอาคลิปติดทําแม้ว่าอาจารย์เนี่ยอาภิญตะคูเราเปาะจินน่ะกะตันติรณะโหบารู้ดิมหาวิเวกเสร็จเดี๋ยวตะดายงเกษาโหปิ๊ดเด้เนี่ยเจ้ามะโลตันติรณะสรอะไรเนี่ยမျိုးရှိတယ်ကျွန်တော်အာဟုဒလဝိဘ္ဗမနဲ့တန်တိရဏရှိတယ်အာဟိကုဒလဝိဘ္ဗမနဲ့တန်တိရဏရှိတယ်အဲဒီဟာရဝိဘ္ဗစိတ
အမျိုးတူတဲ့ဝိဘက်နဲ့သူကလာပေါင်းတယ်။ဒါမဟာဝိဘက်စိတ်ရှိခုနဲ့တန်တိရဏ၃ခုတော့ပေါင်းလိုက်လို့ရှိရင်၁၁ခုရတော့အဲ့၁၁ခုဒီတရားယုံကိစ္စကိုလုပ်တယ်။ဒါကြောင့်လို့ကျွန်တော်ပြောနေတာ။ဒီချက်ကဘယ်တော့မှပြင်းမလို့။မျက်လုံးထဲမှာမျက်စိပဲပိတ်လိုက်ပြီလား။အမြဲတမ်းဒါလို့မြင်နေလို့ရှိရင်ပြီးတယ်မှာလွယ်လွယ်လေးပါမှမခက်ဘူး။အဲ့တော့တရားယုံ၁၁ပါးဆိုတာတန်တိရဏဒီမှာရ
ဒါကြောင့်ကိုယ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 
Rogu, the Nai Lepi War or Canal of Name, as I live to be Roma General Kong, Amen, Piroma General Anna. Umangachana let the town down as early. General Kana said he had a pony, Mr. Canal in Nabi or my General Sajara, but no.